ပြည်သူလွတ်တော်နိုင်ငံကြီးနဲ့တကွာပြည်သူလွတ်တော်ကိုယ်စားလှယ်များအားလုံးကိုမင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်တာအပ်ပါတယ်ကျွန်တော်တို့မွန်ပြည်နယ်မြေသားနိုင်ငံမှာခုနှစ်မှမြို့သားလွတ်တော်ကိုယ်စားလှယ်ဦးနဲ့တရားဖြစ်ပါတယ်ပြည်သူတမနာမြန်မာနိုင်ငံတော်ပွဲစည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေမူကြမ်းလေ့လာစစ်ဆေးရေးပူးပေါင်းကော်မတီရဲ့လေ့လာတွေ့ရှိချ
ားတဲ့ကော်မတီတစ်ခုစလုံးဟာ2008ကိုပြင်ဖို့အားလုံးဦးတည်နေကြပါတယ်ဘယ်လိုပဲပြင်ပြင်တပတ်ချင်းစီကိုပဲပြင်ပြင်တအုပ်လုံးကိုပဲပြင်ပြင်အဓိကတော့အနှစ်သာရရှိတဲ့နိုင်ငံအတွက်အကျိုးရှိတဲ့ရလက်ကောင်းတွေထွက်လာဖို့အရေးကြီးပါတယ်ထို့တော်တွင်ရှိတိုင်းရင်းသားနိုင်ငံရေးပါတီအများစုဟာဥပဒေနဲ့အညီကော်မတီအသီးသီးရဲ့တင်ပြလာတဲ့2008ပြင်ဆင်ရေးကိုထောက်ခံဆွေးနွေးကြသလိုဘယ်ကန္တတွေမဆိုပါဝင်ပူပေါင်းလှုပ်ဆောင်ရေးကိုလည်းအစဉ်တစိုက်ကြိုးစားနေကြပါတယ်။ပြည်သူတွေရွေးချယ်ပေးတဲ့ပြည်သူကိုယ်စားလှယ်ပြီးအသေးကြကမဲတပြားကိုပြင်ဆင်ရေးကော်မတီအသီးသီးအတွက်ထောက်ခံမဲပေးဖို့အစဉ်သင့် ready ဖြစ်နေကြပါပြီဖြစ်ပါတယ်။အနှစ်သာရရှိတဲ့ပြင်ဆင်ရေးဖြစ်ဖို့လိုအပ်နေပါပြီ။တဖွဲ့နဲ့တဖွဲ့တစုနဲ့တစုအပြန်အလှန်စက္ကနိုင်လူထိုးနှက်ပြီးတော့တဲတဲ့ရည်သွန်းတလို့အကျိုးမရှိတဲ့ရက်လက်ထွက်ပေါ်လာမှာကိုလည်းနေပူတဲ့ထောက်ကန်ပွဲတွေလုံနေကြတဲ့တိုင်းရင်းသားတွေရဲ့ဆန္ဒကိုမဖော်ဆောင်နိုင်ဘူးဆိုရင်နောက်အနာကက်ကြရင်ပြည်သူတွေဆုံးဖြတ်ပေးသွားကြမယ်ဆိုတော့ကိုလည်းတတိချက်စီလိုပါတယ်သူကြောင့်ငါကြောင့်လက်ညှိုးထိုးနေကြမယ်ဆိုရင်နိုင်ငံအတွက်အကျိုးမရှိတဲ့လှုပ်ရက်တွေလုံနေကြတယ်လို့ပဲပြည်သူတွေမှတ်ချက်ပြုကြမှာဖြစ်ပါတယ်ပါတနာရှစ်လို့ခေါ်တဲ့အတူတကွဥပပေါင်းဆောင်ရွက်ခြင်းဆိုတော့ကိုလည်းတည်ဆောက်ကြဖို့လိုအပ်နေပါပြီအဓိကကလူတူတယောက်အကျိုးအတွက်အစုအဖွဲ့တစ်ခုရဲ့အကျိုးစီးပွားကာကွယ်ဖို့အတွက်2008ကိုပြင်လို့ချင်းဖြစ်တဲ့ဆိုတာမတည့်ရောက်ဖို့အရေးကြီးပါတယ်လူအများအကျိုးကိုထင်ဟန့်အကျိုးပြုစေမဲ့လက်တွေ့ကြတဲ့ပြင်ဆင်မှုဖြစ်ဖို့အရေးကြီးပါတယ်တိုင်းသာပေါင်းစုံစုပေါင်းနေထိုင်ကြတဲ့တိုင်းပြည်မှာအပြန်အလှန်တိမှတ်ပြုမှုစာနာထောက်ထားမှုနားလည်မှုရှိကြဖို့လိုအပ်ပါတယ်ခင်မီဤပညာတွေတိုးတက်လာတဲ့ယနေ့ကဘာကြီးမှာအရင်လိုအသွေးခေါ်တွေနဲ့ဆက်ပြီးတော့ချုပ်ခိုင်ထားအောင်မယ်ဆိုရင်တိုင်းပြည်ဆက်ပြီးရေတိမ်နစ်သွားဖို့ပဲမြင်မိပါတယ်တစ်ခုလုံးကိုပဲပြင်ပြင်တစ်စိတ်ကိုပဲပြင်ပြင်ကျွန်တော်တို့တိုင်းသားပြည်သူတရားလုံးအတွက်အနှစ်သာရရှိတဲ့တကယ်ပြင်ဆင်မှုဖြစ်ဖို့ကိုလိုအပ်နေပါပြီနိုင်ရကကြီးခင်ဗျာယခင်ကမြမနီမြမဟန်နဲ့မအောင်မြင်ခဲ့တဲ့ဆိုရှယ်လစ်စနစ်ကိုတည်ဆောက်ခဲ့လို့ပြပါပြီနိုင်ငံရေးပုံမှုရှုပ်ထွေးပြီးစူပူမှုတွေဖြစ်လာတာကလွဲလို့ရှိရင်အကျိုးမရှိခဲ့ပါဘူးယခုလဲမြမနီမြမဟန်နဲ့ဟန်ပြအနှစ်သာရမရှိတဲ့ဒီမိုကရေစီဖက်ဒရယ်စနစ်ကိုဆက်ပြီးတော့မတည်ဆောက်မိကြဖို့အကြံပြုဆွေးနွေးလိုပါတယ်တမီတဲ့နေဒီတရေတဲ့တောက်နေကြတဲ့တိုင်းရင်းသားညီကိုချင်းချင်းအတူတကွပူးပေါင်းဆောင်ရွက်ကြဖို့လိုအပ်နေပါပြီယနေ့နိုင်ငံအတွက်တစ်ခုတည်းသောထွက်ပေါက်ဖြစ်တဲ့ NCA စာချုပ်လဲပေါ်ပေါက်လာခဲ့ပါပြီသဘောတူစာချုပ်ပြည်တော်စုသဘောတူစာချုပ်အထူးကအစိုက်ပိုင်းဖြစ်တဲ့နိုင်ငံတော်ကိုဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံသောနိုင်ငံဖြစ်ဖွဲ့စည်းတည်ဆောက်ရမယ်ဆိုတဲ့သဘောတူညီချက်ကိုပြည်ထောင်စုလွှတ်တော်ကြီးကကတ်ကွက်သူမရှိအတည်ပြုပြတ်ထန်နိုင်ခဲ့ပြီးဖြစ်ပါတယ်။အားလုံးကဒီမိုကရေစီကိုအခြေခံသောဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်ဖို့သဘောတူလက်ခံနေတဲ့အချိန်မှာတချို့ကမေးခွန်းပြန်ထုတ်နေတာကိုလည်းယဉ်လေးစွာတွေးနေရပါတယ်။ NCA လမ်းကြောင်းဟာနိုင်ငံအတွက်တစ်ခုတည်သောထွက်ပေါက်လို့EAO အဖွဲ့တွေကိုဖိတ်ခေါ်နေတဲ့အချိန်မှာ NCA ပေါ်ယုံကြည်မှုတွေရော့ပါသွားစေတဲ့အပြောအဆိုတွေလက်မခံမှုတွေဟာဒါဘာသဘောပါလဲခင်ဗျာလို့မေးခွန်းထုတ်ရမလို့ဖြစ်နေပါတယ် NCA စာချုပ်ရဲ့အပိုက်22အပိုက်ခွဲခကြီးမှာပြည်တော်စုညီလာခံမှထွက်ပေါ်လာသောစုံပြတ်ချက်များပေါ်အခြေခံ၍ဖွဲ့စည်းပုံအခြေခံဥပဒေအပါအဝင်ဥပဒေများကိုလိုအပ်သလိုပြင်ဆင်ခြင်းဖြစ်ဆွတ်ခြင်းနဲ့ပယ်ဖျက်ခြင်းများကိုလုတ်ထုံလုတ်နီးနဲ့ညီပြုတ်လုတ်ရန်သဘောတူညီသည်ဟုအတိလင်းဖော်ပြထားပါတယ်လေးစားတဲ့ပြောစုလွှတ်တော်နိုင်ငံကြီးခင်ဗျာဖွဲ့စည်းပုံအခြေခံဥပဒေနဲ့တိုင်းပြည်ငြိမ်းချမ်းမှုဖြစ်စေဟာအဓိကပတ်သက်ဆက်နွယ်နေပါတယ်ငြိမ်းချမ်းမှုရှိမှနိုင်ငံတည်ငြိမ်မှုရှိမယ်ဆိုတာဖြစ်ပါတယ်တည်ငြိမ်မှုရှိမှစီးပွားရေးတိုးတက်မှုရရှိနိုင်မှာဖြစ်ပါတယ်တိုင်းပြည်ငြိမ်းချမ်းတည်ငြိမ်မှုရှိနိုင်ဖို့ဘယ်လိုဖွဲ့စည်းပုံအခြေခံဥပဒေမျိုးကိုလိုအပ်တယ်လဲဆိုတာလွှတ်တော်ကြီးမှဖော်ဆောင်ပေးဖို့လိုအပ်ပါတယ်တိုင်းပြည်ရဲ့အရင်ခံပြဿနာတွေဖွဲ့စည်းပုံကိုကင်ပြီးရှင်းသွားဖို့လိုအပ်ပါတယ်ဖွဲ့စည်းပုံကိုယ်တိုင်ကပြဿနာတွေကိုနှီးမွှေးပေးတာမျိုးပ
Piatanarego, Bombo, Taulau, Seramio, Mapiabu, Richard C. Lubare. Percibo Chega, Ubre, Bear a Pine Ugo, Patrician and a Canyon, Bellu, Pinsin, Guamale. Pine, Miatu, Percibo, Chega, Ubre, Yeswe, Quip Pubu, Lua Pare, Miamare. Pine Miago, B. Ransu, Percibo Chega, Ubre Nani, P. Ransu, Percibo Chega, Ubrego, Massagian Zebe. Go by and Piatan quit, Lola saw Yeso Piatan quit, Ubre Bui Anna, Ocho Yi Anna Net, Up Diasi Anna Dugo, Lola saw Jiton quit, she say, Red Bean a Percy Bochega Udebu, Ubre the Coop, Bob Babu, La Bare, Nigo, Chow Nibet, Percy Bochega Ubrego, Dujan, Pisan Ubre Muja, Boma Nichao Te, Kaji, Kakwe, Gange, Kaji, Nadu, Bien, Sasa Pomarigo, Pinsin, Beja Balo, Taito, Nigong Chobare, Along with Jesu de Mare.